အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Bami Food Healthy Knowledge Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရရှင်ကြည့်ရှုနားဆင်နေသူပြည်သက်များအားလုံးအတွက်ဒီနေ့မှာတော့ဦးတန်ရှင်းဖို့နီလန်ကောင်းများကိုဝင်ညသွားမှာဖြစ်ပါရရှင်ဗီဒီယိုလေးမစတင်ခင်မှာဒီလိုမျိုးကျမရဲ့ဘူးသူဒဗီဒီယိုလေးတွေကိုအမြဲမပြတ်ကြည့်ရှုနိုင်ဖို့အတွက်ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါဦးနော်ကျမတို့ရဲ့ဦးနယံတွေမှာနေ့စဉ်အညစ်အကြေးတွေကျန်ရှိနေတတ်ပါတယ်အဲ့ဒီအညစ်အကြေးတွေကိုမရှင်းထုတ်ပဲအချိန်ကြာကြာထားမယ်ဆိုရင်ဥမာကြီးကင်ဆာကိုဖြစ်စေနိုင်ပါတယ်ဥတွေဟာလူတွေရဲ့ဒုတိယအုံနောက်လို့လဲဆိုကြပါတယ်အုံနောက်နဲ့ဥတွေကိုအာယုံကြောတွေနဲ့ဆက်ဆက်ထားပြီးတော့ခန္ဓာကိုယ်အတွက်အလုပ်အများကြီးလုပ်ပေးတာကြောင့်ဥတွေတန်ရှင်းနေဖို့လိုပါတယ်ဥတွေကိုတန်ရှင်းဖို့ဒီလိုနီလန်းတွေနဲ့ဥနယံတွေမှာကန့်ညိနေတဲ့အညစ်အကြေးတွေကိုရှင်းထုတ်လို့ရပါတယ်နံပါတ်1မုံလာဥဖြူမုံလာဥဖြူဟာဆိုရင်ဖိုင်ဘာအမြင်သက်တွေအများကြီးပါဝင်ပါတယ်အဲ့ဒီဖိုင်ဘာအမြင်သက်တွေကဥအတွင်းရှိနယံတွေမှာရှိနေတဲ့မစင်ကြိုးတွေကအစအညစ်အကြေးအလုံးကိုစေကြောပေးပါတယ်မုံလာဥဖြူကိုကြောက်စားခေါ်ပန်းရောင်စားအနှဲငယ်နဲ့ပြုတ်ပြီးစားပါအရန်နုအီအောင်ပြုတ်စီရမလိုပါဘူးဆဆားမဲရဲ့နေ့လည်စာစားပြီးတာနဲ့တခြားဘာမှမစားပဲမုံလာဥပြုတ်တစ်မျိုးတည်းကိုသာအဝစားရပါမယ်ဘိုက်စာလာတိုင်းစားပေးရပါမယ်တနေ့ကုန်မုံလာဥပြုတ်ပဲစားရပါမယ်နောက်နေ့မနက်အိယာထိုင်ရင်ရေတလီသာအဝါတော့ရပါမယ်ပြီးရင်တော့ဝမ်းမိုက်တဲကအစာဟောင်းနေရှော့ရှော့ရှူရှူအကုန်ထွက်သွားပါလိမ့်မယ်မုံလာဥဟာဥတန်ရှင်းရုံတင်မဟုတ်ပဲနဲ့သွေးသားကိုလည်းတန့်စင်စေပြီးတော့ကြောက်ကပ်ကိုလည်းတန့်ရှင်းစေပါတယ်နံပါတ်2ကစွန်းရွက်ထညံကမွန်းကျင်ရွက်ကစွန်းရွက်ထညံကမွန်းကျင်ရွက်၃မျိုးကိုရောပြီးတော့ပြုတ်ပြီးမနက်စောစောဘာမှမစားရသေးခင်အချိန်မှာပြုတ်ထားတဲ့အရေးကိုတဝတောင်းရပါမယ်မကြမ်းအဲ့လိုပြုတ်ပြီးတောက်ပေးရင်ဥအညစ်အကြေးများကိုတန့်ရှင်းစေပါတယ်နေ့စဉ်အစားအသောက်တွေစားရမှာလဲအမြင်တက်များများပါဝင်တဲ့အသီးအရွက်တွေကိုထည့်စားပြီးရင်ပိုကောင်းပါတယ်။ဥဆေးပြီးလို့ရှိရင်ဥတန်ရှင်းသွားပြီဆိုတာနဲ့လူကအရန်ကိုပေါ်ပါလန်းဆန်းသွားပါလိမ့်မယ်။ခန္ဓာကိုယ်ကျန်းမာနေစေဖို့ကဥကအဓိကပါဝင်တာကြောင့်ဥကိုအမြဲတန်ရှင်းကြဖို့တိုက်တွန်းချင်ပါတယ်ရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့ဥတန်ရှင်းဖို့နီလန်းလေးတွေကပြည်သက်များအတွက်အကျိုးရှိစေမယ်လို့ညွှန်လင်းမိပါတယ်။နောက်ရက်တွေမှာလည်းဘလို့အကြောင်းအရာလေးတွေတင်ဆက်ပေးမလဲဆိုတာကိုဘေးကနိုတီခေါင်းလောင်းလေးနှိပ်ပြီးစောင့်ကြည့်ပေးကြပါဦးနော်နားဆင်ပေးခဲ့သူတူဦးတစ်ယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်